那花花都是真的。你好，好久不见，我 Season Two 耶，Episode Seven 讲过，随你讲没？不是说呢，Season Two 比我这边没录了嘞。不过第一 episode 噶，稍微嘛人呢 slow 来录看啥嘞？他们那边嘛的，那卡有给你看，多少有买的不呢？哎，然后 Episode Seven 嘛，把皮多来出来，我随你讲没？이 에피소드가 로 렉소링로 이름을 비다라. 묘지나 로 타이게리안 베스터디 오 드래곤 시티로 코자로 드래곤 라이더리 트월라 묘지제의 더보보. 다음에 루이 미아이 뛰자로 뚜이리네 랩 핏도아에 수비로 렉소링 수비로 딘사비 이름을 비다라. 디 에피소드의 아칸아로 나가 클레인의 칸모노 로 드래곤 스톤 아장 니사비로 이신 묘자메. 에피소드 3화로 레니라네 애덤의 스가 뼈자래. 애덤가로 레니라고 서프 놓고 밤에 소비 두터라이데. 다음에 레니라로 애덤한테 진소로 용야물로 용야물로 피내야 보노. 다음에 나서로 두 략칸라이데. 애덤 스가 뼈래 진유인 피데 봉 빠우데. 두래 로로스세 드래곤 라이더의 얀로니야. 삐어 두 람마칸이 애덤가 그림에 엿도마 소라야 장 소비어 나서로 략칸라이데. 에로 게스니네 드래곤스톤을 라이크해 소비 콜라라이데 콜리스카로 띠띠제 두다네 떠뜨예 아베메 투아 엘덴네 땡미지니우 트로네오 스가 뼈에 쳔마 네네로 앙디 앙다 핏니자에 콜리스카 투다 베스타 소로 삐타라 아티맘 뼈데우 에로 투 네네 길티 핏니예 봉노 바우데 애덤과 레, 두 피야, 두 띠만 뷰디로, 두라 띠만 뷰. 르니라, 네 피부 두레 미로와, 띠만 뷰. 아마노, 애덤나, 저노와, 비에마의 한, 로콜리시에 따바로 뷰라이, 뽀이 있음이마. 다음에 또 이런 거 뷰. 색깔을 보노, 뭐, 뽀우. 다음에, 지하로, 두 피, 렉한 나이네, 니다, 여라라, 싸우니야, 뽀, 피 나이네, 뭐. 나우선시마로 두 르니라의 비마로 야우니비. 에로 에덤레 블랙 팀바마 야루고고드니야 야와비루로 뾰루야레. 르니라가 서제클린 띠도아론와 차루리 나가클레모 얀 아니에 시에 소비 마핏나이노우루 텐나라. 다베메 아쿠로 에덴가 시스모고 클레임 뾰도아로 챗트라이메 소비오 미세리알네 타이미네. 르니라로 핏나이루시인 하이보 노벨이야 루제나. 두 신상나라로 디루리 뽕요지야메 뽀. 또 뜻아 소라래 하우스가 루디아 피에 뽀용지야메 소비. 다음에 미세리아가로 루루리테 타기리엔 비인류 메나리의 베스타 따드미류야 샤로 뽀뢰래. 클레이모래 찬스 뽀냐래 소비 어쩐비로 리뉴얼에 락칸라이데. 다음에 변신사지로시 리뉴얼 뷰아래 만노만네. 루디아가 나가야 와비 소로시 옌 파워지와비. 그러 미용지야 루디아의 레테오 여와인 애니에 시나이네. 저초래 아사 용아베 나무용아래 편나이네. 루리아 빠산니 파워리 야라루시인 뿅래 떠다데. 삐로 다만 루봉 루리아 쳇쳇랑이니 찬나와인 발롬래 뭐 뿅나이우. 고네래 드세임 편니에 소로 고조드베 지자마. 나가야 비마 투오 뺀 아칸나루 어쩌까이나루 편나이네. 다음에 하이본이야 뽀용야 말아 루미에래 피아로카메. 저초는네 오너러블 피데 하우스디야 루리아로 뽀용와나이네 하우스타도루보. 다음에 타마용지라이 노블 하우스디에마래 다구로케두 아냐이시로 100% 요어메 루리아 샤르샤레. 비로 예지성토쿠아로 에루리오래 나가 라칸오마리 블라베드사시시 에루리오 나가 라마칸 바마무투. 그러 나서노 나가 라칸노무 찬스냐에 루리오베 우자비라야라베. 지스마 나세운자세야 까우나토쿠아로 리뉴라가 미스테리아고 투 핸드 오브 더 퀸 콜리스테 뽀비어 아고니에 봄바데. 아마 이 기사리야 해내 타이밍이 뼈대나 과. 아쿠로 미스리아네 타이밍이 콜리스가 따뚱이야 로드로 핏니야. 아 네네리오 투잔니에. 디 에피소드마 제이스의 크리에이터 신사라리 칸사니아리 뽀비어 띠라야래. 아쿠로 드래곤 시트리오 나가 클린 카이모 뚜베 아이디어 삐라베메. 뚜아 아쿠로 차 베스터리오 아쿠이 삐야로 마자이우. 아마 뚜미오도 얀도아드리에. 그러 부두만래 뽀. 제이스 뼈와래 마마우. 뚜아 니네리리야 하윈 스트롱아 뚜 페만 띠예. 뚜 베스터만래 띠예.
is Harlenstrong my father? Am I a bastard? Damn it! Do a dragon rider jump in it all? Do you bum up your room, Yahoo? A cool chapel story, a dragon rider, if you do, I do Tina Sakame come a personality tonight. A cook lay like that to so in, to the Dantagirian a boot to the air. Hello, do you know your car? Now my bit like behind light on it. To lay it out, you do me or do me, oh, loom loom who die, eh? Tabby me, renew a bagaggio, to rock who's so near. Maybe my letter die, Michu, Timu, I let down here, Javi. Hello, a coolum low, eh, but I is so show no ma. So showing on, now's a dress of a pama Michio, a colon de job of the camera. Hello, renew us in the alley, marrow ma. A cool chain, yeah, now such a pop chin, I mean, yap your name as well. She hems and I know. Tis on Piachama, pros and cons to your shimabe. Tabby may let the law send in Hamilton to Rix Julia. Now so, I'm your not in Yagaro, she episode in ma, Nenezi, Piatade, Hugh Net of Bo. Misa, she are all, Lulimia, she a dear mamma, to do a palo on your wallable. Nialoaro, Dagirian to Ipare. Hugh Solo she ye, being G. Harris yet the me, Sarah Dagirian yetta. Namero, my bureau, me, Bianchi lying, G. Harris yet the me, ma, bitters up your toas, so do the away she. Ro, deja la way. And a better low, who video to cool of tabu de re. Chanamashi, a teaching touchy lie. Ero, huge girl, Renira, ne, Uli to one way dole. A caro, a shit episode donga, to go to Bailu et alu bure. Ero, Rada, Mangelushi, Viserys ne, Timoye, Pastor Brother, to so in Renira ne pull out Nisa de re, ta uli yeme. A cool Nagana gama, Vamadoga, Chahari Sigera, Servo winga ro, to a maima, Elisain Sigera. Ero, huge girl, to a pool yet Nakao Yawabio, Elf Garo, to a pine Nakao Yawabo. Tame, Charlie, Dagirian to Ipata Mabe, Shuri Gila Lucino Tida Vare, and then a Yarba Mabe, Ero, Tonyama Patuja di Lebo. Huge girl, Nagaya Doro, the Tishu Lebame. Nagasa to me, Modom Lunia, to Machapa, Jinsan and Yapia Doma, Vamito to Lakanwai. ဒီဗမ်မတော့ပါတဲ့အခါတော့အပီဆိုဒ်ဟိုက်လိုက်လို့ပြောလို့ရတယ်ရဲပြောထားတဲ့တော်တော်မိုက်တယ်ရက်ဆိုရင်းဆိုတဲ့အတိုင်းပဲလူလည်းအများကြီးတည်းတကုစဉ်းစားမိရတော့ဘာလို့တယောက်ချင်းစီမလွတ်ဘဲနဲ့အခုလို့အဆုလိုက်ပြောလိုက်ကြီးလွတ်လိုက်တာလဲတော့မသိဘူးရှစ်အပီဆိုဒ်တုန်းကစတရက်ကလင်းတယောက်တည်းမဟုတ်ဘူးသူ့ဘေးနားကဒရဂွန်ကီးဘုတ်တယောက်ပါတည်သွားတာအဲ့တော့အဲ့နေနဲ့တော့မှရှိနေအန်
တော့ကရနေရအဆောင်နေရအပေါ့ဘာလို့ပိတ်ထားလဲမသိဘူးသူလည်းမိမုတ်ခံတော့တရားပဲအဲ့ဒါတော့သိပြီသဘောမကျဘူးဒီလူတွေလည်းကိုယ့်သဘောနဲ့ကိုရောက်လာကြဆိုပေမဲ့နောက်ဆုံးတော့အကုန်ထွက်ပြေးကြတာပဲသူတို့လည်းအန်ဒီအရှိမသိပေမဲ့အခုတော့ဆုံးမယ်လို့ထင်ထားကြတယ်ထင်ပါတယ်ဒီနေ့တော့သနာစရာကောင်းတယ်ဒါပေမဲ့ရနေရတော့နောက်ဆုံးသူလူချင်တာကိုရသွားတယ်အခုဆိုရင်သူ့မမငက6កောင်းတော့ဖြစ်သွားပြီ green side ထက်အများကြီးတာဝါပြီအီမွန်တော့တွေ့ရထွက်ပြေးသွားတယ်ဖီးကဘလောက်ကြီးကြီးသူအလောက်အများကြီးရောတကောင်နဲ့မရင်ဆိုင်ရဲဘူးကင်းစံနေမှာတော့အများကြီးမထူဘူးအလစက်ကလည်းဘာလုံးနေလဲတော့မသိဘူးကြည့်ရတော့ stress တွေအများများလို့ retreat key တွေထွက်နေရထင်တယ်အမှန်တမ်းပြောရင်တော့သူ့ခန်းနေနည်းနည်းတော့ပြင်းမှုကောင်းတယ်အချိန်ပြည့်အောင်ထည့်ထားလားတော့မသိဘူးLaris နဲ့ Jasper ကပြောတဲ့ scene ဆိုရင်တော့နည်းနည်းစိတ်ဝင်စားစရာကောင်းတယ်Jasper ဆိုတော့လက်ရှိ Master of Law Viserys လက်ထက်တရားရှိရဒီ channel မှာတခါမှမပြောဘူးတော့လူဝင်နေမှာဆိုလို့ Jasper က Laris ကိုSea Smoke ကြောင့်သတင်းပေးတော့က Laris ကတည့်ရင်မကြည့်ပါဘူးထားလိုက်ပါဆိုတဲ့ပုံစံနဲ့ဒီတိုင်းပဲခောက်ထားလိုက်တာစဉ်းစားစရာရှိတာကတော့သူတကယ်ပဲမယုံလို့လားအီမိုမသိအောင်လို့တမင်ဖုံးတာလားမသိဘူးအခုဆို Laris ကအလုပ်ကောင်းကောင်းလည်းမလုပ်တော့ဘူးထင်တယ်ရနေရဘကလူတွေဆိုလို့ရှိရင် Kingsland တွေကနေပြီးတော့ဝင်ကျူသူဝင်ထွက်ချင်သူထွက်လို့နေကြတာဒါကသူတကယ်ပဲမသိရလားအီမွန်ကြရှော့အောင်တမင်လုပ်ထားရလားတော့မသိဘူးသူကသတင်းမပေးထားတော့အီမွန်လည်းမြို့ရဲငကားတက်တွေရောက်လာမှပဲ Black Side ဘက်ကဘာတွေလုပ်နေလဲဆိုတော့သိပုံရတယ်သူပြန်လဲပြီးပြီးသွားလို့မဟုတ်ရင်သူရောဗေးကရောအငိုင်းမိပြီးအဲ့မှာတီအောင်တီဝါနိုင်တယ်
ဒီကြတော့ကတော့သူအခု A 군ကိုထိနှက်ပြန်တင်ပြီးတော့ပါဝါပြန်ရဖို့လုပ်နေပြီ။ဘာလဲစပ်ပြမလဲဆိုတော့ကြည့်ရမှာပဲ။ဒီစစ်မှာနောက်တစ်ခုထူတာကတော့ဒေရော့အကြောင်းကိုထပ် mention တယ်။အခုဆိုရင်ဒီကောင်လေးကသူ့ငကားပေါ်တက်ပြီးတော့ high tower တသားတွေနဲ့သွားပေါင်းလိုက်ပြီတဲ့။အဲ့တော့နောက်ပြဆိုဆိုရင်သူ့အမြင်အားလောက်ပြီးချင်တယ်။ပိုးမြင်တော့သူတို့ဒီကောင်လေးအကြောင်းပြောပြောနေရကြာပြီ။အဲ့တော့ season 2မပြီးခင်ပြားတနယ်လို့တော့ထင်တာပဲ။ဟရဟမှာတော့ဒီမွန်နောက်ဆုံးအောင်မြင်သွားပြီလို့ထင်ရတယ်။အခု Revelance ရဲ့ Lord အသစ်ဖြစ်လာတဲ့ Oscar Talia သူ့အဖိုး Renee ကိုတစ္ဆာဆိုတာအတိုင်းဂရိတီမဲဆိုပြီးတော့ပြောတယ်။အဲ့တော့အခု Revelance က Renee ရဲ့ဘက်ကိုရောက်သွားပြီလို့ယူဆလို့ရတယ်ထင်တယ်။ဒီ Oscar Talia ဆိုတဲ့ကောင်လေးလည်းဒီ episode မှာတော်တော် shine ဝင်ရတယ်။သူအသက်ငယ်ပေမဲ့ကောင်းကောင်းအုပ်ချုပ်နိုင်တဲ့ပုံပေါက်တယ်။လူပြသွားတဲ့အကွက်လေးလည်းလှတယ်။The Child Revelance က Lord Stray Ladies တွေလည်းသူ့ကိုလက်ခံသွားကြတဲ့ပုံပေါက်တယ်။သူ့အောက်ကလူတွေတောင်းဆိုတာနဲ့ဒီမိုလိုဂျနာကိုချိန်ပြီးအကောင်းဆုံးလမ်းကိုရွေးသွားတာပေါ့။စိတ်မကောင်းစွာနဲ့တော့ William Blackwood ကတော့အသက်ပေးဆက်လိုက်ရတယ်။ဒါပေမဲ့သူလည်းကောင်းလာလို့မရင်တိတ်တော့မကောင်းဘူး။သူ့ဘက်မှာဒီမိုရှိနေရဆိုတာကိုအခွင့်အကောင်းယူပြီးတော့သူကြည့်မရတဲ့ House Breaker ကိုလှုပ်ချင်တာလေလှုပ်လိုက်တာ။နည်းနည်းလွတ်လွန်သွားရပေါ့။Charles House တွေကတော့ complaint တက်တော့ Oscar Dali လည်းတရားမျှတဖို့အတွက်တစ်ခုလုပ်ပြမှရမယ်ဆိုပြီးတော့ဒီကောင်ကိုစတေးလိုက်တယ်။ Demo ကခိုင်းရဆိုပေမဲ့ तू ကတော့ဘီမယောက်ျားဆိုတော့ဘာမှလုပ်လို့မရဘူး။အဲ့တော့ Charles လူကြီးချင်းနဲ့အောင်လို့ Black Wolf ကောင်ကိုပဲတေးတံပေးလိုက်တယ်။အဲ့တော့ဘာပဲပြောပြောဒီကောင်လေးလုပ်ပေးလိုက်လို့အခု Revelance မှာဖြစ်နေတဲ့ပြဿနာလေးဖြေရှင်းသွားပြီဆိုပြီးတော့ယူဆလို့ရတယ်။နောက်ပတ်ဆုံးမှာစပြီးတော့ Demolition နဲ့တက်သားတွေစစုခြင်းစုလို့ရပြီပေါ့။သဗေမာတော့ရေနာက Renira နဲ့ Demon ရဲ့ကလေးလေးနှစ်ယောက်ကိုခေါ်ပြီး Phantos ကိုတွားဖို့ထွက်သွားကြတယ်။အဲ့တော့အခုကြည့်ရတော့ Vein မှာ Geoffrey လေးတယောက်ပဲကြမ်းခဲ့မယ်ထင်တယ်။ရေနာကအခု၎င်းမရှိတော့သူ့ကိုအားမရဘူးဖြစ်နေရ။သူ့မိသားစုကိုသူ့အမလိုမကူညီနိုင်ဘူးပေါ့။အဲ့တော့အခု The Vein မှာရှိနေတဲ့၎င်းရိုင်းကိုကလိန်နိုင်လို့တွားလုံးမဲ့ပုံပေါက်တယ်။ဒါ storyline ကတော့ now episode လောက်ဆိုရင်အဆုံးသတ်တော့မယ်လို့ထင်ပါတယ်။ဘာဖြစ်မလဲတော့အဆောင်ကြည့်ရမှာပေါ့။ကိုယ့်ရဲ့ video လေးကိုနောက်ထပ်ပေးတဲ့လူအားလုံးကျေးဇူးတင်ပါတယ်။ video လေးသဘောကျတယ်၊ကူညီပေးခြင်းနဲ့ဆိုလို့ရှိရင်တော့ Facebook မှာ like နဲ့ share နဲ့ YouTube မှာ like နဲ့ comment လုပ်ပြီးအားပေးလို့ရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။